Om Namo Bhagavate Vasudevaya. Om Namo Bhagavate Vasudevaya. Om Namo Bhagavate Vasudevaya. Narayanam Namaskritya Naram Jaiva Narottamam Devim Sarasatim Vyasam Tato Jaya Mudiraye Nashtraprayeshu Bhadreshu Nityam Bhagavata Sevaya Bhagavadevatam asloke Bhaktir bhavati naistiki Yama uvacha paro madanyo jagatastastu sascha Atam protam pratavat yatra vishvam Yadam shatosya Sthiti janmanasa nasya tavat yasya tvase chalokaha. Translation. Yamaraj said, my dear servants, Yamaraj ka nebi roma, chila zo to ngaye tebe ro de, ten do ka chok ko de, အမြင့်မြတ်ဆုံးလို့ထင်နေခဲ့တယ်တကယ်တမ်းပြောမယ်ဆိုရင်ကျုပ်ကမဟုတ်ဘူးတဲ့ကျုပ်ရဲ့အထက်မှာတခြားဒေဝတာတွေနတ်တွေအားလုံးအထက်မှာဣန္ဒြချန္ဒြစတဲ့နတ်တွေအားလုံးရဲ့အထက်မှာတဲ့လောကအလုံးစုံမှာအမြင့်မြတ်ဆုံးဖြစ်တော်မူသောအရာခတ်သိမ်းကိုထိန်းချုပ်တော်မူသောဘုရားရှင်တည်ရှိတော်မူတယ် The partial manifestation of his personality are Brahma, Vishnu and Shiva. Ari Bhayashin ye avatara de nene Brahma, Vishnu, Shiva ro Shibiro re. Ari Brahma, Vishnu, Shiva hare. Pietchen, Dijin, e Pietchen ye tawon yutadu re pibare. He is like the two threads that from the length and the breadth of the woven cloth. So, Bane to us in Payashin are the yet tare awutakuye hube ne dibe sa chuza nasana tuare. The entire world is controlled by him, just as the bull is controlled by the rope in the nose. Natorgangore napajo tobi taintadalo. Such a right to Kulonga Piashin, Tencho Muama Shibare. Yamaraj Kanibira to the very go. Yobiani Rapsipare. Purport by His Divine Grace, A.C. Bhaktivedanta Swami, Srila Prabhupada Ki Jai. The order carriers of Yamaraj suspected that there was a ruler even above Yamaraj. So the Yamarduta regard. သူတို့စိတ်ထဲမှာလဲတန်တရားဖြစ်တာကသူတို့ဆရာရဲ့အထက်မှာတရားရောက်ရှိမယ်လို့တန်တရားဖြစ်တာဖြစ်တယ် To eradicate this doubt, Yamaraj immediately replied, ဒီတန်တရားကိုရှင်းဖို့အတွက် Yamaraj က Yes, there is one controller above everything. နော်အရာခတ်သိမ်းရဲ့အထက်မှာတဆူရီသောထိန်းချုပ်သူဖျားရှိတော်မူတယ်လို့ Yamaraj ကလည်းဝန်ခံခဲ့တာဖြစ်တယ် Yamaraj ဟာတဲ့တကယ်တမ်းပြောမယ်ဆိုရင်လှုပ်ရှားနေသောမလှုပ်ရှားနေသောသက်ရှိများရဲ့တနည်းအားဖြင့်လူသားတွေရဲ့တာဝန်ရှိတယ် But the animal who are moved or not under his control တိရစ္ဆာန်တွေကတော့တဲ့ယမမင်းရဲ့ထိန်းချုပ်မှုအောက်မှာမရှိပါဘူးတဲ့လူသားတွေဟာတဲ့အတိညာဖ
ဖွံ့ဖြိုးပြီးတော့မှအမှားနဲ့အမှန်ကိုခွဲခြားနိုင်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီသူတွေဟာတဲ့မကောင်းတဲ့အလုပ်ကိုသူတို့လုပ်ခဲ့ပြီလို့ဆိုရင်သူတို့ဟာယမရရဲ့ထိန်းချုပ်မှုအောက်ကိုကျသွားတာဖြစ်ပါတယ် therefore although Yamaraj is the controller he is only the departmental controller of few living entities ဒါကြောင့်တဲ့ Yamaraj ကထိန်းချုပ်တဲ့သူဆိုတဲ့အနေအထားမှာရှိပေမဲ့လေတဲ့သူကတရှိလူသားအနှဲငယ်ကိုသာထိန်းချုပ်တော်သူဖြစ်တယ်တဲ့အဲ့တော့တခြားနတ်တွေဒေဝတာတွေလည်းအများကြီးရှိသေးတယ်တဲ့သူတို့တွေဟာသက်ဆိုင်ရာသူတို့ဌာနကိုသူတို့ထိန်းချုပ်အုပ်စိုးနေတာဖြစ်တယ်အဲ့ဒီအားလုံးထဲမှာတော့အနိုင်မဲ့ထိန်းချုပ်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါဒီဘုရားရှင်ရှရီခရစ်ယာန်ဖြစ်တော်မူတယ်ဣရှဝရပရမခရစ်ယာန်စัจ दानंद विग्रह အဲ့တော့မြင့်မြတ်ဆုံးဘုရားမြင့်မြတ်ဆုံးထိန်းချုပ်တော်သူဒီဘုရားရှင်ခရစ်ယာန်ဖြစ်တော်မူတယ်တခြားသူတွေအားလုံးဒီသက်ဆိုင်ရာစัจ java လာမှာရှိတဲ့ဌာနတွေမှာတဲ့ဘုရားရှင်ရှရီခရစ်ယာန်နဲ့နှိုင်းရှင်ရင်မပြောပါလိုက်တဲ့ထိန်းချုပ်မှုတွေကိုထိန်းချုပ်နေတဲ့သူတွေသာဖြစ်တယ်တဲ့ဘုရားရှင်ကတော့အနိုင်မဲ့အမျက်ဆုံးထိန်းချုပ်သူဖြစ်တော်မူတယ်တဲ့ဘဂဝတ်ကျမ်းမှာမတ္တပရတရနာညတ်ကင်ချစ်အစတိဒနန္ဂျယာလို့မိန့်တော်မူထားပါတယ် My dear Dhananjaya Arjuna no one is superior to me အဲ့ဒီပါရမှာချစ်တော်သော Dhananjaya Arjuna တဲ့ငါထက်တာလွန်ကြီးမြတ်သောသူဟု၍လောကတွင်မရှိပါလို့မိန့်တော်မူထားပါတယ်ဒါကြောင့်တဲ့ယမရတ်ကချက်ချင်းပဲသူ့ရဲ့ဒီတန်တရားတွေကိုသူကယမဒုတ်ကမေးလာရှိတဲ့တန်တရားတွေကိုသူကချက်ချင်းရှင်းပြလိုက်ပြီးတော့မှလောကမှာအနိုင်မဲ့ထိန်းချုပ်တဲ့ပုဂ္ဂိုလ်ဟာဘုရားရှင်ဖြစ်တော်မူတယ်ဆိုတာကိုသူကပြောပြလိုက်တာဖြစ်တယ်တဲ့ Srila Madhvacharya explained that the words Otam Protam refer to causes of all causes ဒီစကားလုံးဟာအကြောင်းတရားအလုံးရဲ့အကြောင်းရင်းဆိုတာကိုညီညွှန်းနေတာဖြစ်တယ်ဆိုတော့ဘုရားရှင်ဟာတဲ့စัจ java လာရဲ့ဒေါင်လိုက်အလျားလိုက်ရှိသမျှအယမျက်နာဒိုင်းကိုထိန်းချုပ်တော်ပုဂ္ဂိုလ်ဖြစ်တယ်ဒါကိုစကန္ဒပုရာဏမှာတဲ့ယထာကန်သာပတသုတရာဩတပရောတချစာစတိတဟဧဝံဝိရှနဝဣဒံဝိရှဝံဩတံပရောတံချာသံစတိတံဆိုပြီးတော့မှကိုးကားထားပါတယ်တဲ့အဲ့တော့အလျားလိုက်ဒေါင်လိုက်ရှိတဲ့ဒီကျိုးနှချောင်းလိုမျိုးတဲ့အဲ့ဒါဟာဘုရားရှင်အရာတိုင်းကိုထိန်းချုပ်နေတာဖြစ်တယ်စัจ java လာတစ်ခုလုံးရဲ့ထိန်းချုပ်တဲ့ပုဂ္ဂိုလ်ဟာဘုရားရှင်ဖြစ်တော်မူတယ်ဆိုပြီးတော့မှရှီလာပရဘုရားဒီမှာရှင်းပြထားပါတယ်Om Ajnanatimirandasya Jnananjana Shalakaya Chakshurmilitam Yena Tasmai Shri Guruve Namaha Shri Chaitanya Manoveshtam Sthapitam Yena Bhutale Swayam Rupa Kadamayam Dadati Swapadantikam Vandeham Shri Guru Shri Uttapadakkamalam Shri Gurum Vaishnavamscha Shri Rupam Sagrajatam Sahagana Raghunatham Vitam Tam Sajivam Shadvaitam Sadhutam Parijana Sahitam Krishna Chaitanya Devam Shri Radha Krishna Padan Sahagana Lalita Shri Vishakam Vitamscha He Krishna Karunar Sindhu Dina Bandhu Jagatpate Gopesha Gopika Kanta Radha Kanta Namastute Tapta Kanchana Gaurangi Radhe Vrindavaneshwari Vrishabhanustute Devi Pranamami Haripriye Vancha kalpatrubhyascha kripa sindhuvya eva cha
Patitanam pavanebhyo Vaishnavebhyo Namo Namaha Namo Vishnu Padaya Krishna Pristhaya Bhutale Srimate Bhaktivedanta Swami Niti Namine Namaste Saraswati Devi Gauravani Pracharine Nirvishesha Shunyavadi Paschatya Deshatarine Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shivasadi Gaura Bhakta Vrinda Hare Krishna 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 Hare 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 Rama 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 Hare Hare. So today general bhajana para ha Srimad Bhagavatam chan ye Gandaji 6 အခန်း 3 ပါရ 12 ဖြစ်ပါတယ်။ဒီပါရမှာယမရာဇ်ကနေပြီးတော့သူ့ရဲ့တပည့်တွေဖြစ်တဲ့ယမဒုတတွေကိုဗာပြောလို့ဆိုရင်သင်တို့ဟာတဲ့ကျုပ်ကိုအကြီးမြတ်ဆုံးအနှိုင်းမဲ့ဆိုပြီးတော့မှမှတ်ယူထားတယ်တကယ်တော့မဟုတ်ဘူးတဲ့ကျုပ်ရဲ့အထက်မှာတဲ့ပြီးတော့နတ်တွေဒေဝတာတွေအားလုံးရဲ့အထက်မှာဣန္ဒြချန္ဒြဆိုတဲ့နတ်တွေအားလုံးရဲ့အထက်မှာအနိုင်မဲ့နော်အတုမရှိသောထိန်ချုပ်သူရှိတော်မူတယ်တဲ့ဘုရားရှင်ရဲ့ပွင့်တော်မူခြင်းတပိုင်းတစားအနေနဲ့ဗြဟ္မာဝိရှနုရှိဝါတို့ဟာတဲ့စัจ java လာကြီးမှာဖြစ်ခြင်းတည်ခြင်းပြည့်ခြင်းဆိုတဲ့ဇာဝန် 3 ပါးကိုယူပြီးတော့လဲပွင့်တော်မူထားတာဖြစ်တယ်တဲ့သဗျာရှင်ဟာတဲ့နော်ဒီရက်ထားတဲ့အဝတ်စားတစ်ခုရဲ့ဂျောင်လိုက်အလျားလိုက်ဆိုတဲ့ကျိုးစာနှစ်ခုနဲ့တူပါတယ်တဲ့စัจ java လာကြီးတစ်ခုလုံးဟာနတိုးတကောင်ကိုနဖားကျိုးနဲ့ထိန်းထားနိုင်တယ်လို့ဘုရားရှင်ဟာလဲစัจ java လာကြီးတစ်ခုလုံးကိုထိန်းထားနိုင်ပါတယ်ဆိုပြီးတော့မှဒီမှာယမမင်းယမရာဇ်ကနေပြီးတော့မှသူနားလဲတဲ့လောက်သူပြောပြနေတာဖြစ်တယ် so ဒီဒါဝင်ဆိုတဲ့တေဗမြတ်ရှင်တယောက်ရှိခဲ့ဘူးလေဒီဒါဝင်ဆိုတဲ့လူကဘာပြောလဲလို့ဆိုရင်တဲ့သူက evolution ဆိုတဲ့ theory ကိုတီထွင်ခဲ့တယ်သူရဲ့အတွေးခေါ်ပေါ့သိပ္ပံပညာရှင်တွေဆိုတာက theory တစ်ခုကိုထွင်တယ်ဆိုရင်အဲ့ဒီ theory ဟာသူတို့ပထမစေကူးနဲ့စဉ်းစားတဲ့ hypothesis လို့ခေါ်တယ်ပထမတော့ဒါကိုစဉ်းစားတယ်ပြီးလို့ရှိရင်အဲ့ဒါကိုလက်တွေ့လုပ်ပြီးတော့မှသူကအသက်သေပြပြီးတော့မှဒါကိုအတည်ပြုချက်ယူတယ် so ဒီ Darwin ဆိုတဲ့လူကလည်းဘာလုပ်လဲလို့ဆိုရင် he was thinking and he thought ဒီလောကမှာရှိရှိမှတတ္တဝါတွေအားလုံးဟာတဲ့microbe လို့ခေါ်တဲ့တစ်သေးလေးပေါ့မျက်စိနဲ့မမြင်ရတဲ့ခုနကိုရိုနာဗိုင်းရပ်စ်လို့ပေါ့ဒီတစ်သေးလေးမျက်စိနဲ့မမြင်ရတဲ့ရှင်းရှင်းပြောရင်ကိုရိုနာဗိုင်းရပ်စ်ကိုတက်ရှိစင်းရင်တော့မထည့်ထားဘူးတဲ့तू ကတခြားတက်ရှိကိုတွေ့မှ तू ကအသက်ဝင်လာတဲ့ virus တစ်မျိုး तू ကဆိုတော့ဒါပေမဲ့ तू လည်းခုနဖြည့်ဆည်းမှုစွမ်းအားတော့ तू လည်းကြီးတာပဲအဲ့တော့အဲ့ဒီ microbe လို့ခေါ်တဲ့သေးသေးလေးကနေစပြီးတော့တဲ့ကြီးမားတဲ့ဒီစင်နေပါတွေအစရေနေတတ္တဝါကုန်းနေတတ္တဝါအားလုံးဟာတဲ့တဖြည်းဖြည်းချင်းevolution ပေါ့ပြောင်းလဲလာပြီးတော့မှလူဆိုတာကိုဖြစ်လာတယ်ဆိုပထမအနုဇီဝလေးတွေရှိတယ်ပြီးတော့မှရေတတ္တဝါတွေဖြစ်လာတယ်ဥပမာဖားတစ်ပိုင်းငါးတစ်ပိုင်းလို့ပေါ့ဖားတစ်ပိုင်းငါးတစ်ပိုင်းဖြစ်လာတယ်ဥလာတယ်ဖားကဥလိုက်တယ်အဲ့ဒီကနေပြီးတော့မှကြည့်လိုက်ရင်အဲ့ဒီဖားလေးကရေတစ်ပိုင်းရေထဲမှာဥချလိုက်တဲ့အခါကျတော့ပထမငါးလေးလိုမျိုးသူသွားနေတယ်ချင်းတကောင်ဥလိုက်ရင်လည်းချင်းကဥလိုက်တယ်ဘယ်တော့မှရေထဲမှာဥပလိုက်တယ်ဥတော့ချင်းကနေပါပြည့်လောက်ကလေးဖြစ်လာတယ်ပြီးမှအတောင်ပေါက်ပြီးပြန်သွားတယ်ပြီးတော့အဲ့ဒီဖားကလည်းဒီတိုင်းပဲဥလိုက်တော့သူဥလေးဖြစ်တယ်ပြီးတော့ဥကပေါက်လာတဲ့အခါဘာဖြစ်လာလဲဖားတစ်ပိုင်းငါးတစ်ပိုင်းငါးလို့ပဲသူကဖြစ်လာတယ်ဖားမှမသိရအောင်သူမှငါးလို့မျိုးအကုန်လုံးရှိတယ်
ပြီးတော့မှအဲ့ကောင်ကြီးလာတော့ဖားဖြစ်သွားတယ်ဖားပိုင်းငါးပိုင်းကနေဖားဖြစ်တော့ဆိုဒါတွေအားလုံးသူလေ့လာပြီးတဲ့အခါမှာသူစိတ်ကူတဲ့သူပေါ့ဒါလေ့လာပြီးတဲ့အခါကျတော့လူဟာလေတဲ့တီးသန့်မျိုးရိုးမဟုတ်ဘူးသူကတရိษံကနေစင်သက်လာတဲ့ဥစ္စာဟုတ်တယ်လို့သူကတရိษံတပြေးပြေးအဲ့လိုမျိုးပေါ့ရင်းမိုက်ခရိုကနေရင်းနေကနေကုန်းနေဘာညာအလုံးပေါင်းပြီးတော့လူကနောက်ဆုံးမှမြောက်ဖြစ်ပြီးတော့မှတဲ့မြောက်တော့မှမြောက်ကအမျိုးမျိုးရှိတယ်မြောက်ဝန်လူဝန်ချင်ပန်စီချင်ပန်စီကတော်တော်လေးလူနဲ့တူတယ်သူကမတ်တက်လည်းရနိုင်တယ်သူကအဲ့ဒီကနေလူဖြစ်လာတာလို့သူက theory ထုတ်လိုက်တယ်ကဘာကျော်သွားတယ်ဒီပြီးတော့သိပ္ပံပညာရှင်တော်တော်များများကလည်းစัจ java လာကြီးရဲ့ဖြစ်တည်လာပုံကို black hole ဘာမှမရှိတဲ့မှောင်မိုက်နေတဲ့ black hole ကနေပြီးတော့ပောက်ကွဲမှုတစ်ခုဖြစ်လာပြီးတော့မှအဲ့ဒီကနေပြီးတော့မှဒီဟာကတဖြည်းဖြည်းအဲ့ဒီကနေရေငွေ့လေးတွေပေါ်လာပြီးဟိုကဒီကနေအကုန်လုံးပေါင်းပြီးအချိန်က minus ဘယ်လောက်ဒီဂရီစင်တီဂရိတ်အဲ့ဒီကနေပြီးတော့အကုန်လုံးဂျိုတွေအလုံးဖြစ်လာလို့ပြောကြတယ်လူတွေအဲ့ဒါကိုလက်ခံကြတယ်ဘုရားရှင်ကစัจ java လာဆိုတာတဲ့အခုနကျွန်တော်ပြောတယ်နော် theory အခုတော့ဒီကိစ္စကိုလည်းမယုံဘူးဆိုရင်လည်း theory လိုပဲနားထောင်ပါ what I'm saying is ဟိုကိစ္စကျွန်တော်ယုံလားမယုံလားကျွန်တော်အဲ့တော့ Srila Prabhupada ကိုဒီဒါဝင်ရဲ့ theory ကိုပြောပြတဲ့အခါကျတော့ Prabhupada ကဘာပြောလဲလို့ဆိုရင်Prabhupada ကဘာပြောလဲဆိုရင်ဒါဝင်ရဲ့အဖိုးအဖွားဆွေးစင်မျိုးဆက်ကမြောက်ဖြစ်ခြင်းဖြစ်မယ်ငါတို့အဖိုးအဖွားတော့မြောက်မဟုတ်ဘူးလို့ပြောတယ် Prabhupada က right so Jai Shri Sitaram Lakshman Hanuman Ji ki Jai ငါတို့တွေကတော့မြောက်ကဆင်းသက်လာတာဟုတ်မြောက်ကမြောက်ပဲလူဟာလူကပဲဆင်းသက်လာတာဘယ်ငါတို့ရဲ့အဖိုးအဖွားတွေအကုန်လုံးအနောက်ကိုလိုက်ရင်ငါတို့က Rishi Munu တွေရဲ့ဂုတ္တရကနေလာထားတာကဘာရဲ့ရှေးကြဆုံး Rishi Muni တွေရဲ့ဂုတ္တရကနေလာထားတာအဲ့ဒီကဆင်းသက်လာတာငါတို့မြောက်ကဆင်းလာတာမဟုတ်ဘူးအဲ့ဒါဒါဝင်ဆိုတဲ့သိပ္ပံပညာရှင်ရဲ့အဖိုးကမြောက်ဖြစ်ခြင်းဖြစ်မယ်ငါတို့အဖိုးကတော့မြောက်မဟုတ်ဘူးလို့ Prabhupada ကပြောတယ်ဒါပေမဲ့ကျောင်းမှာဒါကိုသင်ရတယ်ပြီးတော့ကျွန်တော်တို့ကျောင်းမှာဗာသင်ရတယ်ကြောက်ခစ်တို့တန်ခစ်တို့လက်ခစ်တို့လေခစ်တို့ဘာတို့ပေါက်ကြတယ်အကုန်လုံးသင်ရတယ်ကျွန်တော်သင်ခဲ့တာပဲလူတွေကအရင်ကမီးကိုမမြင်ဘူးကြောက်တုံးကိုခတ်ပြီးတော့မှမီးကိုတွေးလိုက်တယ်ဘာညာတော့ရှောက်ပြောတယ်သူတို့ဒါပေမဲ့ကျွန်တော်တို့ယဉ်ကျေးမှုကိုစဉ်းစားကြည့်မယ်ဆိုရင်ဒီလူယဉ်ကျေးမှုဆိုတာကအခုမှနောက်ကျလာတာအရင်တော့ယဉ်ကျေးမှုအင်မတန်အဆင့်မြင့်တဲ့ယဉ်ကျေးမှုရှိတယ်လူတွေကအရင်တော့အဝတ်မှုပဲနေတာမဟုတ်ဘူးဘုရားရှင်ခေတ်ကလွန်ခဲ့တဲ့နှစ်ပေါင်း9000ကလည်းအဝတ်ပုပြီးနေတာတိဗ္ဗမြာရှင်တွေကျွန်တော်တို့ကိုရွှီးထားသလိုမဟုတ်ဘူးတကယ်တမ်းပြောရင်တိဗ္ဗရှင်တွေကတကယ်ရွှီးတော်တဲ့လူတွေဟုတ်တယ်ကျွန်တော်ဒါကိုလည်းသတိထားမယ်သူတို့မသိတဲ့ကိစ္စကိုသူတို့စိတ်ကူးလေးနဲ့ရွှီးတတ်တယ်ဆိုတော့အဲ့ဒီဟာတွေကိုတော့ကျွန်တော်တို့က theory အနေနဲ့ကိုယ်လည်းမြင်မှုတာမဟုတ်ကိုယ်လည်းသိတာမဟုတ်ဒါဝင်ကဒီလိုပြောတယ်ဗာလဲကျွန်တော်တို့ Stephen Hopkins ကတခြားဘာသာလိုက်နေသူကဒီလိုပြောတယ်အဲ့ဒါကဒီလိုဖြစ်နိုင်တယ်လို့ကျွန်တော်တို့စဉ်းစားနေသလိုဘုရားရှင်ပြောထားတဲ့ theory တခုကိုလည်းစဉ်းစားကြည့်အောင်လေစဉ်းစားကြည့်အောင်ဒီ theory ထဲမှာအဲ့တော့ဒီလောကစัจ java လာကြီးဟာအသက်မဲ့တော့စัจ java လာဟုတ်တယ်ရုပ်လောကသဘာဝတရားကြီးဒီအသက်မဲ့တော့အနေထားရှိတယ်ဒီအသက်မဲ့တဲ့အနေအထားကိုကျွန်တော်တို့ကနေဘာလုပ်လဲအသက်ရှိတဲ့သူတွေအားလုံးကဒါကိုလက်ပအောင်လုပ်နေတယ်ဒီရှင်လာဘရုံးပါတော့ဥပမာပေးတယ်ဘယ်လိုဥပမာပေးလဲလို့ဆိုရင်စုတ်တန်တွေပေးမယ်စုတ်တန်တွေထားမယ်ဆေးတွေအကုန်လုံးထားမယ်ပကြီးကားဆွဲမဲ့ canvas ကိုလည်းထားမယ်ဆိုလို့ရှိရင်နှစ်ပေါင်း1 သန်းထားရင်လေသူ့ဘာသူတဘာဘာအလျောက်ဒီစုတ်တန်လေးတွေကလေးတိုက်လို့ဟိုဘက်တက်သွားပြီးတော့မှဆေးပေါ်ကျသွားပြီးတော့မှမတော်တဆဒီလိုမျိုးဟိုဆေးကဒီမှာပက်လိုက်ဒီကဆေးပက်ပြီးတော့မှရုပ်ပုံကားတဲ့တခုဖြစ်လာဖို့ဆိုတာလွယ်လားမဖြစ်နိုင်ဘူးတက်ရှိတူကနေအဲ့ဒီစုတ်တန်ကိုကင်ပြီးသူလိုချင်တဲ့စိတ်ကူးနဲ့ပုံတပုံဆွဲမှ
Baji Kasra Pilama. At the meadow, a ya, you look at the Baba Tiaji, Tupa to Bamamaluna, to go at the shide, Lud all ago, not all ago, Piad all ago, the Uga Tituima, the no, at the mere Usaha, Ponderansra Polam. No, Uma motor cars, so was Lamian, so was computers, so was Piajon, so was no, Dari Alon, no, Chilanusi Lamian Tuani, no, so Jururi upon my lane, no, a color automatic chin and night alone, I do automatic Tuani, I met 2 years now come to share, Ludio Gadago, Valutale, Pantitara Hood. Panzintara Muno, Panditara. Panzinas or an Pandita Namadu. Panzinas are on what you say, so Pietro, so Bola, Panzina Lucora, Mobu. General theory, Vera Giant theory, a Panzinas Ramashu, Pandita Vashi. Pandinas Ravaluta, said it is a Lutara. Nai Talongo, Nai Pina Shintia Valutale, Pandita, Imatante, no. You know, general automatic night tema, imitant thing here, a sick pine lady, meow meows or she tema. Now, Tamba Pila done, Eric only at a coup and the Sabi low de come, Ari a moment tumbling at the chain, secondly, attack to Unira. A terama, meow, she. No, Chila on the naive automatic look for him, automatic naive. Automatic naive are the gamma, you know, Tamba Pia, now Panja of Valula let us say. Erima, Juishani, no, while the channel to good head, Harema. General Lack was low like this way, Eric on a Tamba Pedro, Tema to a Panera. Panero Tamba pays Yamalu Bene to a Naya Lenny. Dimetu Naya Chow out Halai, Malo Bennett Halai, the Naya Yatoma. So automatic general core. Time automatic and now come up to share. Lua low sharpie by the Naiga, Lema. Dakar tema, energy tema to a Lema. I Dakar with Lutara, Lua Lutara. So Yaya dying now quema. The sheet we attain Chomusura, Shia. Digama Chaita with Chilabo. Hello, General, the same it isn't a bit Tualo Shi, the Sechavala Girema. No, General Tare the Shide she game. No, do Tare the Shide, the Lucachala she game. That General good theory of Yonira, they ban Nietzsche just Senzana of your Payago Yone, Mayoneta, una Dawengo Camaro Yone. No, or steeping Hawking go Yone. No, black hole go yone. No, the child Europe, no, Miasina Lemia, Bamale Mia Camero Yone, through your Tete Piago Yone, General Bale. With this theory, the hard theory to cool away the water having not on Chiao. No, Pena, what I was in Zabo, Pena, Lacam, Pena, Lacan, it's a simple fact. No, so the Sachavala Lele, a sense and sense are the Amesuin. No, Panga little long pillar, the Panga, Lenny Boat. No, Yotia Timas Panga, to do Lenny, and do Motu Balutale. Yes, and joined Hare. No, Kalone Hare, Nabanema Tare, Nabatoma Tare, Nabalema Tare, no, Lenny, Hobeka Kalolo, Tema system she. So everything a panty tadala pitulo. Such a Walama Shishidamia, ya Alu Hale, panty tare ya hotel. 2 months tanshi. Now, General Honia Biodros Bashi, expiry date she. No, Yaya Daima, Pandira, Ya Daima Basile, expiry date she. The Panga go to the town long auto in Batamila, meet her loudly. A Pesico, the town long auto in, meet her long Pesido Madua. Yaya Daima, the town she. No, so Yaya Daiha, Panditare. No, Payalo Mahoin let how. No, Pangao Panditare, Badu Panditare, so ye. The Sachavala Gidia go like General Panditalo, you saw gay, you saw game as no? Like a kind of you saw game as way. Now, Una black hole of Bama machine and a Pauquena in this way. No, but Black Obama shoot, the Buma Tango, Alamis to Pauquet. No, Betching Pauquet, the Pauquet Mark about a pillar, Gabaria Valley, to Lanyon to Lenny, huh? I was there with Dajaro. No, Jai, she. Taram Manjiki, Jai. No, Sureka, the Newton let a gram join, Payayo Nelu, Newton let 2 years and agent of Payamayo. No, Mayomusureka, 2 Sataku to Midoma, no, the Sakachila and one Wally Chala and the Lobby Colon Land in the Usa, low deck. No, the other 2 a second could look Harima. No, 2 Ema.
နော်ဒီကနေဘောလုံးတစ်လုံးဒီကနေကြာလာရင်သူကဒီကနေလိမ့်လာမယ်ပြီးဒီခလုတ်ကိုထိမယ်ဟိုဘက်ကိုသွားမယ်ဟိုကနေဒီလိုအကုန်လုံးနော်တွေးဥပမာခင်ဗျာအင်တာနက်ထဲမှာအဲ့ဒါမျိုးသူထွင်ပြီးတော့အဲ့လူထမင်းစားခေါ်ကြွေးတယ်ဘုရားမယုံတဲ့လူကိုခေါ်ကြွေးတဲ့အခါကျတော့ तू ကလာပြီးတော့နော်မေးတယ်ဟာထူးဆန်းလာရလားပေါ့အကုန်လုံး तू ကထခွာနေသွားဒီကနေကြာတယ်ထအကုန်လုံး သူအစင်းနဲ့သွားနေပြီးတော့ဘောလုံးအားတွေလိမ့်မြပေါ်ပြန်တက်သွားတယ်ပြန်ပြီးဆင်းလာတယ်ဘလို့တကားဖွင့်တယ်ဟိုလောက်တယ်မှရေကျတယ်ဘလို့လှုပ်တယ်ဒီလောက်တယ်အကုန်လုံးဖြစ်နေတယ်နော် automatic set တကူထွင်တာထွင်တဲ့အခါကျတော့သူတငယ်ချင်းလာတော့ပြောတယ်ဟာကွာထူးဆန်းလိုက်လားလေဘယ်သူလှုပ်ထားလဲဘယ်သူမှမလှုပ်ပါဘူးကွာသူ့ပေါ်လာတာနော်သူဘယ်သူမှမလှုပ်ထားဘူးတဲ့ဒါသူကသူပေါ်လာတယ်ဘာမှတရားပေါ်လာလို့သူပေါ်လာတာဒီတိုင်းပဲနော် big bang theory ပေါက်ကွဲဘယ်ကနေဘာပေါက်ကွဲသွားလဲမသိဘူးတခါတည်းနော်ဘောလုံးတွေဘယ်ကရောက်လာလဲမသိဘူးတခါတည်းဒီမှာမနဲ့ထနေကကြည့်လိုက်တဲ့ခါကျတော့တဲ့တော့ဓာကြီးဖြစ်နေတယ်ဒီပါတဲ့တော်တော်အံ့ဩစရာကောင်းတယ်ဟဲ့အောင်မင်းအယူလာတယ်ရှောက်မပြောလို့ပြောတယ်သူတကယ်ကြီးကမသိဘူးလေကွာမင်းကပြောတော့ဆက်ကြောက်လိုက်တစ်ခုလုံးကလည်း तू က तू ဘယ်ကနေရောက်လာပြီးတော့ဘယ်ပေါက်ကွဲပြီးတော့ဒီလိုဖြစ်သွားတယ်ဆိုတော့နော်နေကလည်းအချိန်နဲ့ထွက်နေတယ်လကလည်းအချိန်နဲ့လာတယ်ကဘာကြီးကလည်း23ပိုင်းဒီဂရီစောင်းနေတယ်နော်365ရက်မှာတပတ်လဲနေတယ်အားလုံးကဘယ်သူမှလှုပ်ထားတာမဟုတ် तू က तू ပေါက်ကဲဖြစ်ပြီးတော့ရုပ်တရက်ရောက်လာပြီးဖြစ်တယ်လို့မင်းပဲပြောတာမဟုတ်လားအဲ့ဒါကလည်းပြောတယ်တရားဘယ်သူမှလှုပ်ထားတာမဟုတ် तू က तू ကဘလက်ထားတော့အကုန်လုံးကရုပ်တရက်ပေါက်ကွဲပြီးရောက်လာတာဒါကြီးကနော်ဘယ်ကဘလို့ရောက်လာမှမသိဘူးနော်ဒီတန်လုံးဘယ်ရောက်လာဘယ်သူလှုပ်ထားလဲမသိဘူးတန်လုံးနော်တကယ်လိမ့်သွားနေတရားတကားခွင်ကိုလို့ဟာနော်ထူးဆန်းတယ်နော်အမင်းတကယ်ဆိုတော့အဲ့ဒီခါကျတော့ဟိုဆရာကဓားလဲသွားတယ်အော်အေးတယောက်ကမလှုပ်ထားပဲနဲ့အသက်ရှိသောသူတယောက်ကထိတွေ့ခြင်းမရှိပဲနဲ့နော်ဖန်တီးခြင်းဆိုတာဖြစ်လာမှာမဟုတ်ဘူးနော်အဲ့တော့ဒါကျွန်တော်တို့ theory ဒါကျွန်တော်တို့ theory ဆိုတော့ကျွန်တော်တို့ထက်ဉာဏ်အမတန်ကြီးတဲ့ပုံကိုတကယ်လို့ရှိခဲ့ရင်ကျွန်တော်ဒီလိုစဉ်းစားဒါ theory ပေါ့ကျွန်တော်တို့ထက်ဉာဏ်ဆယ်ဆနော်အခု NASA ကဟိုတနေ့ကပဲအတည်ပြုလိုက်ပြီတခြားလောကတွေကကဘာကိုလာပြီးလဲတဲ့ယင်တွေရှိတယ် UFO နော်ပကံပြားပြန်လို့ကျွန်တော်တို့ခေါ်တယ်မလားအဲ့ဒါတကယ်ရှိတယ်လို့သူတို့နော်သတ်မှတ်လိုက်ပြီအတည်ပြုလိုက်ပြီ NASA နော်အရင်တော့မဟုတ်ပြောနေတယ်မလားဟုတ်တယ်အရင်ကလာပြီးဒီမှာလဲတယ်နော်အရင်တော့ဒီလိုပြောနေအခုကတကယ်ကျွန်တော်တို့မသိတဲ့ဂျိုလောကသက်ရှိတွေဒီကိုလာလဲတယ်ဆိုတာကိုသူတို့သိတယ်အဲ့ဒီဗကံပြားပြန်တွေဟာကျွန်တော်တို့ကဘာကထွင်ထားတဲ့ပစ္စည်းထက်အများကြီးအဆင့်မြင့်တယ်ဆိုတာလည်းသူတို့သိတယ်နော်ဓာတ်စီတက်ပြီးလာလဲတော့မဟုတ်ဘူးသူမှ energy တစ်မျိုးသူတို့သုံးတယ်အဲ့ဒီ energy ဟာနော်အမတန်လင်းတဲ့အလင်းအောင်ကိုထုတ်နိုင်တယ်ဒါသူတို့လက်ခံတယ်အခုလောလောဆယ်လက်ခံတာနော်ဒါလွန်ခဲ့တဲ့2ပတ်3ပတ်ကကိစ္စနော်ဆိုတော့ဘာကိုပြောနေလဲလို့ဆိုရင်ကျွန်တော်ကပြောနေတဲ့အချက်ကျွန်တော်တို့ထက်အသိပညာကျွန်တော်တို့ထက်နီးပညာမြင့်တဲ့သူတွေတခြားနေရာမှာရှိတယ်နော်အဲ့တော့ပြီးတော့ကျွန်တော်တို့ထက်အရွယ်အစားကြီးတဲ့သူတွေတခြားနေရာမှာရှိတယ်ဟုတ်လားဗကံများပြန်ဆိုတာအကြီးကြီးတွေနော်ကျွန်တော်တို့အဆွဲစားကြီးတဲ့သူတခြားနေရာမှာရှိတယ်ဥပမာကျွန်တော်တို့ကဒီမှာ9ပေ6ပေမလားဆိုတော့တခြားလောကတစ်ခုမှာ15ပေလောက်မြင့်တဲ့လူတွေမရှိနိုင်ဘူးလားနော်အိမ်တွေအကြီးကြီးတွေနေကြတယ်15ပေလောက်မြင့်တယ်နော်အုံနောက်ကလည်းဘာကောင်းသလဲမမင်းနဲ့နော်ကျွန်တော်တို့အချိန်နဲ့လည်းသူတို့အချိန်ကကွာနေတယ်ကျွန်တော်တို့24နိုင်မှာတစ်ချိန်ဖြစ်နေတယ်သူတို့ကကျွန်တော်တို့နိုင်နဲ့48နိုင်မှာတစ်ချိန်တစ်ရက်ဖြစ်တယ်ဆိုတာမဖြစ်နိုင်ဘူးလားနော်ဒါအိုင်းစတိုင်းပြောခဲ့တဲ့စကားကျွန်တော်လေဖမ်းပြီးဒန်းစီးလာမဟုတ်ဘူးနော်ဒါအိုင်းစတိုင်းပြောခဲ့တဲ့စကားဟုတ်တယ်အချိန်ကိုဆွဲဆန့်လို့ရတယ်အချိန်ဟာနော် तू လှုပ်ရှားနေတဲ့လှုပ်ရှားမှုပေါ်မူတည်ပြီးအချိန်ဟာဆွဲဆန့်သွားတယ်နော်ဒါကိုအိုင်းစတိုင်းကပြောခဲ့တာနော်ဆိုတော့မရှိနိုင်ဘူးလားဟုတ်လားဒါမရှိနိုင်ဘူးလားကိုယ့်ထက်အသိဉာဏ်အင်မတန်ကြီးတဲ့သူတွေကိုယ့်ထက် size လည်းအင်မတန်ကြီးတဲ့သူအခုကျွန်တော်ပြောတာနှစ်ဆပဲနော်လူက6ပေရှိတယ်15ပေရှိတဲ့လူမရှိဘူးအခုနပြောတဲ့နော်ပြီးတော့ကျွန်တော်တို့တဲ့အုံနောက်ကောင်းတဲ့သူတွေမရှိနိုင်ဘူးကျွန်တော်တို့အသက်ရှူတာပြောချင်းမတူတဲ့ဥစ္စာကျွန်တော်တို့အောက်ဆီဂျင်ကိုရှူတယ်ကာဗွန်ဒိုင်အောက်ဆိုက်ရှူတဲ့လူတွေမရှိနိုင်ဘူးလားရှိနိုင်တာပဲwe never know ကျွန်တော်တို့မှမမြင်သေးတာအခုဒီနော်အခုတော့မှအမေရိကဘာလုပ်နေထင်တယ်လကဘာမှာသွားပြီးတော့တတ်တုတူးဖို့လုပ်နေတယ်သူကဆရာကနော်လကဘာမှာအားတဲ့ရွှေနဲ့ယူရေနီယံအင်မတန်ပေါ်ကျွယ်သွားတယ်သူတို့ယူဆထားတယ်နော်လကဘာပေါ်မှာရွှေနဲ့ယူရေနီယံနဲ့
နော်ရဲ့ဆက်အများကြီးရှိတယ်နော်အမေရိက mission စပြီခုနော်စီးပွားရေးကြားနေချိန်မှာဒီဟာကိုသူတို့လုပ်ပြီလာကမှာသွားပြီးတော့ရွှေတူပြီးပြန်လာမယ်နော်9တန်6တန်ရလာရင်ပြီးပြီအဲ့ဒါဟုတ်တယ်မလားတစ်ခေါက်သွား9တန်6တန်ရလာရင်ကိစ္စပြီးပြီနော်ယူရေနီယမ်ရလာရင်တော့ပြီးပြီနော်အဲ့တော့လာကမှာစစ်ပွဲဖြစ်မဲ့အနေထားရှိတယ်ခုနော်တကယ်ဒါနောက်တာမဟုတ်ဘူး so like this so ကျွန်တော်တို့ကဘာမှာဒါမျိုးနေရာတွေရှိတယ်ကျွန်တော်တို့စံစာတော့ဗာပြောလဲဒီမှာသမုဒ္ဒရာကစားရည်ဖြစ်နေတာတဲ့တချို့နေရာမှာတဲ့နှုတ်သမုဒ္ဒရာရှိတယ်ပြောတယ်အဲ့ဒါကြရင်တော့တိတ်မမြညာရှင်တွေက black hole လို့ပြောရင်ကျွန်တော်လက်ခံတယ်နှုတ်သမုဒ္ဒရာဆိုကျွန်တော်တို့ခေါင်းကုတ်မှာအဲ့ဒီခါကျနှုတ်သမုဒ္ဒရာဖြစ်နေလားနော်နှုတ်ကပြတ်သွားမှာပေါ့အေးခင်ဗျားတို့သိတဲ့နှုတ်ကပြတ်တာလေမပြတ်တဲ့နှုတ်မရှိဘူးလို့ပြောလို့ရလားအဲ့ဒီမှာရှိအဲ့ဒီလောကမှာရှိတဲ့ temperature အဲ့နွားတို့ပြတ်ကိုမပြတ်ဘူးလို့မဖြစ်နိုင်ဘူးလားနှုတ်သမုဒ္ဒရာရှိတဲ့နေရာရှိတယ်တဲ့နော်အင်မတန်လှပတဲ့နော်အင်မတန်လှပတဲ့တကယ်နော်တောကမရှိတဲ့နေရာတွေအင်မတန်လှပပြီးတော့မှနော်အင်မတန်ကောင်းတဲ့နေရာတွေဒီလောကရဲ့ size တွေကောအရွယ်တွေကောအင်မတန်ကြီးတဲ့လောကတွေရှိတယ်နော်အဲ့တော့ဒီစัจ java လာကြီးကိုဒီနေ့ကျွန်တော်တို့ပြောချင်တဲ့အချက်ကဘာလဲလို့ဆိုရင်လောကမှာဖြစ်သမျှအရာတွေအားလုံးမှာဖြစ်ချင်းတည်ခြင်းပြတ်ခြင်းဆိုတဲ့၃ပါးအစိုးရနေတယ်နော်ဘယ်အရာမှဆိုဖြစ်လာမယ်ပြီးရင်တည်မယ်ပြီးလို့ရှိရင်မလုပ်မယ်ပြတ်မယ်ပြတ်ပြီးရင်မဖြစ်မလဲပြန်ဖြစ်မယ် this is a cycle ပြတ်သွားတယ်ဆိုတာသာဝရပြတ်သွားတာမဟုတ်ဘူးနော်အနိစ္စဆိုတာဟာသာဝရအနိစ္စမဟုတ်ဘူး तू ကနော်အနိစ္စဆိုတဲ့ cycle ဟာသာဝရပဲဖြစ်ချင်းပြတ်ချင်းတည်ခြင်းဆိုတဲ့ cycle ဒီသာဝရ cycle ဘယ်တော့မှစလာတယ်ဘယ်သူမှမသိဘူးဘယ်ကြီးဆုံးမှလည်းမဟုတ်ဘူး तू ကအနာသီလို့ခေါ်တယ်ဒါဖြစ်ချင်းတည်ချင်းပြတ်ချင်းဆိုတဲ့ cycle ဟုတ်တယ်ဖြစ်လာတဲ့ပစ္စည်းတစ်ခုကတော့တည်မယ်ပြီးရင်မဖြစ်မလဲပြတ်မယ်အဲ့ဒါအနိစ္စဒါမဲ့ဒီ cycle ကတော့ဖြစ်ချင်းတည်ချင်းပြတ်ချင်းဆိုတဲ့ဒီဖြစ်စဉ်ကြီးကတော့ဗာလဲသာဝရဖြစ်စဉ်ပဲနော်အဲ့တော့ဒီမှာယမရာဂျ်ကဘာပြောလဲယမမင်းကဘာပြောလဲလို့ဆိုရင်ဖြစ်ချင်းတည်ချင်းပြတ်ချင်းကိုအစိုးရတဲ့သုံးစုရှိတယ်ပြောတယ်နော်ဗြဟ္မာကြီးဟာစัจ java လာယုတ်လောကစัจ java လာနော်ယုတ်စัจ java လာနှစ်ပိုင်းရှိတယ်လောကုတ္တရာစัจ java လာဆိုတော့ရှိရယုတ်လောကစัจ java လာရှိတယ်ဆိုတော့ဗြဟ္မာကြီးဟာယုတ်လောကစัจ java လာရဲ့ဖြစ်ပေါ်မှုကိုတာဝန်ယူထားတဲ့ပုဂ္ဂိုလ်ဟုတ်တယ်ဆိုတော့ကျွန်တော်တို့ခေါင်းထဲမှာဘာပေါ်လာမလဲဆိုရင်ဗြဟ္မာကြီးခေါင်းလေးလုံးရှိတယ်နော်တချို့တွေကအဖိုးကြီးလို့မုတ်စိတ်နဲ့မြင်ထားတာရှိတယ်ပြီးတော့ Vishnu ဘုရားရှင်ကတည်ခြင်းကိုတာဝန်ယူထားတဲ့ပုဂ္ဂိုလ်ဟုတ်တယ်အဲ Vishnu ဘုရားရှင်အသေးစိတ်ကိုကျွန်တော်ဒီနေ့မသွားဘူးကျွန်တော်ဒီအကြောင်းလေးပဲသွားရအောင်ဖြစ်ခြင်းရဲ့တည်ခြင်းရဲ့ပြတ်ခြင်းကိုဘယ်သူတာဝန်ထားလို့ရှိဗကြီးကတာဝန်ထားတယ်အစိုးရတာအဲ့ဒါဟာယမက်ဆန်ခြင်းကောင်းမြတ်ခြင်းနော်အဝိဇ္ဇာဆိုတဲ့ဂုဏ်၃ပါး mood of passion mood of goodness mood of ignorance ဆိုတဲ့တဘာဘာတရားကြီးရဲ့ဂုဏ်၃ပါးကိုအစိုးရတဲ့ပုဂ္ဂိုလ်ဖြစ်တဲ့ကြောင့်သူတို့ကိုဘာလို့လဲခေါ်လဲဆိုရင်ဂုဏအဝတာရလို့လည်းခေါ်တယ်ဘုရားရှင်ရဲ့အဝတာရထဲမှာဂုဏအဝတာဂုဏ်၃ပါးကိုကိုစားပြုတော့ဘုရား၃စုTrimurti လို့လည်းခေါ်တယ်ဖြစ်ချင်းတည်ခြင်းပြတ်ခြင်းကိုအစိုးရတယ်ဆိုတော့ပြန်စဉ်းစားကြည့်အောင်ဖြစ်ချင်းတည်ခြင်းပြတ်ချင်းဆိုတာကိုအစိုးရတယ်လို့ပြောရအောင်သူတို့လက်ထက်မှာရှိတယ်သူတို့ဘယ်တော့တည်မလဲသူတို့ဘယ်လောက်ထိတည်မြဲအောင်ထားမလဲသူတို့ဘယ်အချိန်ဖြစ်စီးမလဲတော့ it all depend on them ဘာလို့လဲလို့ဆိုရင်အခုကျွန်တော်ပြောတယ်လောကကြီးကိုဒီစနစ်တရားဖြစ်ဖို့ထိန်းချောင်းဖို့ဆိုတာကအပေါ်မှာအစိုးရတဲ့တက်ရှိဆိုတာရှိရမယ်မဟုတ်ရင်ဘယ်သူကတတ်မှတ်ထားလဲဘယ်ခေတ်ကာလကနှစ်ပေါင်းဘလောက်အဲ့ဒါပြီးရင်ဘယ်ခေတ်ကာလရောက်လာမယ်ပြီးလို့ရှိရင်ဘာဖြစ်မယ်ပြီးဘာဖြစ်မယ်ဆိုတာဘယ်သူကတတ်မှတ်ထားလဲဒါတွေအားလုံးနော်အခုနနျူတန်ပြောသလိုမလားအပေါ်ကနေရုပ်တရက်ကျလာပြီးတော့ဒီစက်ကြီးဖြစ်သွားတာမဟုတ်ဘူးလေဖြစ်လည်းမဖြစ်နိုင်ဘူးလေဒါကျွန်တော်တို့ theory ကိုပြောနေတာစဉ်းစားဖို့ဆိုတဲ့အချက်ကိုကျွန်တော်တို့မလုပ်နေတာပြောနေတာ this is just for thinking နော်ဉာဏ်ကွန့်လို့ရအောင်နော်ဒါ
ဗေဒကျမ်းတွေမှာဘာဝတ္တမ်ကျမ်းမှာတော့ဒီကိစ္စအားလုံးအတိအကျပြောထားတယ်ဆိုတော့ဒါကြီးကိုအစိုးရအောင်တဲ့နော်ဒါကြီးကိုအစိုးရအောင်ဒီဗြဟ္မာကြီးဆိုတဲ့ပုဂ္ဂိုလ်ကဘလောက်ကြီးလဲလို့ဆိုရင်တဲ့ကြည့်အောင်နော်အခုထိန်းချုပ်တယ်ဆိုပါဆိုကျွန်တော်ကနော်ကျွန်တော်အိမ်မှာမွေးထားတဲ့နော်ကြောင်နှကောင်မြောက်တစ်ကောင်နော်ဒါတွေကိုထိန်းချုပ်မယ်ဆိုကျွန်တော် size ကသူတို့ထက်နည်းနည်းကြီးရမယ်ဟုတ်လားကျွန်တော်တို့ဒို့မဟုတ်ကျွန်တော်ရဲ့ညံကသူတို့ထက်ကြီးရမယ်ကျွန်တော်နွားတစ်ကောင်ကိုထိန်းနိုင်တယ်ဆိုကျွန်တော်ညံဟာနွားထက်ကိုကျွန်တော်တာလို့ကျွန်တော်နွားကိုထိန်းနိုင်တာဟုတ်လားနွားကျွန်တော်ထက်လဲကျွန်တော်နွားကိုကျွန်တော်ပဲထိန်းလို့ရမလဲဟုတ်လားဒီနဖားကျိုးလေးထည့်ပြီးတော့မှနဖားကျိုးဆွဲနေတဲ့ဥစ္စာနွားကျွန်တော်ထက်လဲကျွန်တော်နှစ်ချက်ပိတ်ကံပြီးပြေးသွားမှာပေါ့သူကဟုတ်လားနွားအုံနောက်မရှိလို့ကျွန်တော်လောက်အုံနောက်မရှိလို့လေဟောငါ့ကိုနဖားကျိုးထိုးထားတဲ့ငါလောက်ရမလို့သူအေးစစ်ထိုင်လာသူကအုံနောက်မရှိလို့လေနော်ကျွန်တော်ထက်အုံနောက်မှာနဲလို့ကျွန်တော်ကသူ့ကိုထိန်းချုပ်လို့ရတာနော်အဲ့တော့ဒီထိန်းချုပ်တဲ့ဗြဟ္မာကိုကြည့်အောင်ဗြဟ္မာကြီးရဲ့ size ကိုနည်းနည်းကြည့်အောင်နော် let us see ကျမ်းစာတွေကဘယ်လို information ပေးထားလဲပေါ့ဗြဟ္မာကြီးနဲ့ပတ်သက်ပြီးဘယ်လို information ပေးထားလဲလို့ဆိုရင်ဗြဟ္မာကြီးဟာတဲ့နော်ဒီစัจ java မှာသူ့ရဲ့နေရာဟာကြာပွင့်တရံရှိတယ်နော်ကြာပွင့်တရံရှိတယ်အဲကြာပွင့်ထိပ်မှာသူထိုင်တယ်နော်သူထိန်းချုပ်ရတဲ့လောကတွေအားလုံးဟာတဲ့သူထိုင်နေတဲ့ကြာပွင့်ရဲ့ကြာရိုးထဲမှာရှိတဲ့နော်ကျွန်တော်တို့ရဲ့ဘုံ14ထပ်ကျွန်တော်တို့စัจ java ဘုံ14ထပ်ရှိတယ်မလားကဘာအလယ်မှာရှိတယ်ဘူဘောဆွာမဟာဂျနာတပစတ္တဆိုတဲ့လောကအပေါ်မှာ9ထပ်ရှိတယ်အထက်လောက9ထပ်ရှိတယ်အောက်လောက9ထပ်ရှိတယ်ကျွန်တော်တို့အလယ်မှာရှိတယ်ကျွန်တော်တို့လောကကိုဘူလောကလို့ခေါ်တယ်ဘူဝဆွာဂျနာမဟာတပစတ္တဆိုတဲ့လောကစတ္တလောကကဘယ်သူလောကလဲအဲ့ဗြဟ္မာကြီးရဲ့လောကထိတ်ဆုံးမှာရှိတယ်သူကဆိုတော့ဒီလောကတွေအားလုံးဟာတဲ့ဗြဟ္မာကြီးထိုင်နေတဲ့ကြာပွင့်တံရဲ့ကြာရိုးထဲမှာပဲရှိတယ်ဆိုတော့ကြာပွင့်ဒီလောက်ရှိတယ်ကြာရိုးလေးကလည်းညှို့လောက်ရှိတယ်ဆိုပါစို့ဒီဘုံ14ထပ်ဆိုတဲ့ဥစ္စာဟာဒီကြာရိုးထဲမှာပဲရှိရဆိုရင်ဒီဘုံ14ထပ်တဲ့ဘယ်သူကကြီးနေလဲမြမအစာပေါင်းများစွာကြီးနေတယ်ဒါကျွန်တော်တို့စဉ်းစားလို့ရအောင်ပေါ့ကျွန်တော် time သူ့ရဲ့နော်ဒီ size dimension ပေါ့ဘယ်လောက်ကြီးလဲဗြဟ္မာဟာထိန်းချုပ်နိုင်တယ်ဆိုတာဟာဒီဘုံ14ထပ်ကသူ့ထက်အများကြီးပါဖြစ်နေတယ်သေးနေတာနော်သူ့ရဲ့တက်တန်းကိုလည်းကြည့်အောင်နော်ဒီစတ္တယုဂ်နော်တရတယုဂ်ဒွါပရယုဂ်ကလိယုဂ်ဆိုတဲ့ယုဂ၄ခုရှိတယ်နော်ယုဂ၄ခုအခုကျွန်တော်တို့သွားနေတဲ့ယုဂဒီကလိယုဂနော်အဲ့ဒါဘယ်လိုသွားဆို4,32,000အနည်းဆုံးကလိယုဂရဲ့နှစ်ပေါင်းဟာဘယ်လောက်ရှိလဲ4,32,000ရှိတယ်သူ့ကို2နဲ့မြောက်ရင်ဒွါပရယုဂ်ရဲ့တက်တန်းသူ့ကိုနော်3နဲ့မြောက်လို့ရှိရင်တရတယုဂ်ရဲ့တက်တန်းသူ့ကို4နဲ့မြောက်လို့ရှိရင်ဒါဟာစတ္တယုဂ်ရဲ့တက်တန်းအဲ့လိုသွားတာအဲ့ဒီ4သိန်းကဏ္ဍတွက်ချက်မှုကလည်းရှင်ဘာကတော့ဘယ်လောက်တိကျလဲဆို4,32,000ကိုဒီမှာထားပြီးရင်သူနဲ့2နဲ့မြောက်တော့ဒီမှာထား3နဲ့မြောက်တော့ဒီမှာထား4နဲ့မြောက်တော့ဒီမှာထားအားလုံးပြန်ပေါင်းလိုက်ဘယ်လောက်ရလဲ43,200,000ပြန်ရတယ်ကဲဘယ်လောက်အောင်စရာကောင်းလဲကဏ္ဍကလည်းနော်အဲ့ဒါကိုဘာလို့ခေါ်လဲဆိုမဟာယုဂလို့ခေါ်တယ် that is မဟာယုဂဗြဟ္မာရဲ့တတန်းဟာတဲ့အဲ့ဒီမဟာယုဂပေါင်း1000ဆိုရင်ဗြဟ္မာရဲ့တစ်နေ့နော်အဲ့ဒီမဟာယုဂမော43,200,000ကိုနော်1000နဲ့မြောက်ရင်အဲ့ဒါဗြဟ္မာကြီးရဲ့တစ်နေ့အဲ့ဒါကိုနောက်တစ်ခေါက်ပြန်လုပ်ရင်အဲ့ဒါဗြဟ္မာကြီးရဲ့တစ်ညအဲ့ဒါကို30နဲ့မြောက်ရင်တစ်လ12နဲ့မြောက်ရင်တစ်နှစ်အဲ့ဒါမျိုးနှစ်100အသက်ရှည်တယ်ဆိုတဲ့ information ဘယ်မှာပေးထားလဲဘဂဝတ်ဂီတာကျမ်းထဲမှာဘုရားရှင်ရှီကရစ်နာကပေးထားတယ်ဆိုတော့အခုနပြောတဲ့ဖြစ်ချင်းတည်ချင်းပြက်ချင်းကိုအစိုးရသော3စုဆိုတဲ့ဗြဟ္မာရဲ့ဝိရှနုရဲ့နော်ရှိဗကြီးရဲ့ဆိုရင်သူတို့ရဲ့အရွယ်သူတို့ရဲ့ကျွန်တော်တို့ထင်တာကကျွန်တော်တို့ကဘုရားကျောင်းသွားတော့ဘုရားကျောင်းမှာ3ပေ4ပေလောက်ရှိတဲ့ဘုရားကိုပဲကျွန်တော်တို့မြင်ဘူးလားဆိုတော့ကျွန်တော်တို့ကဘာထင်လဲဘုရားငါ့ထက်အရပ်ပုတယ်လို့ထင်နေတာကျွန်တော်တို့ကရှင်းရှင်းပြောရင်ဟုတ်တယ်မလားဘုရားကျွန်တော်ထက်အရပ်ပုတယ်ဘုရားတေးသေးလေးလို့ကျွန်တော်တို့ပြေနေတာတကယ်ပါဘုရားဆိုတာတေးသေးလေးမဟုတ်ဘူးဗျာဆရာတို့ရေဒါဘုရားသည်ကျွန်တော်တို့ရဲ့ဉာဏ်အရာမှာလဲနော်အခုနပြောတဲ့ဉာဏ်အရာမှာလဲ
နော်အလုံးစုံကိုသိသောဉာဏ်ရှိတယ်အလုံးစုံဆိုတာဘာလဲအတိတ်ပစ္စုပန်အနာဂတ်ကာလ၃ပါးလုံးကိုအကျွမ်းမဲ့သိမြင်တော်မူသောပုဂ္ဂိုလ်ကိုဘယ်သူလို့ခေါ်လဲဘုရားလို့ခေါ်တယ်နော်အဲ့တော့ကျွန်တော်တို့မသိတဲ့ကိစ္စဒီလောကမှာဘာဖြစ်လဲအများကြီးဒါကျွန်တော် theory တစ်ခုကိုချပြလာနော်အဲ့တော့ဖြစ်ချင်းတည်ခြင်းပြတ်ချင်းကိုဒီ၃ပါးကအစိုးရထားတယ်အဲ့တော့ဒီခုနပြောတဲ့ဗိရှနုဘုရားရှင်ကလည်းဘယ်လောက်ကြီးလဲလို့ဆိုရင်တဲ့နော်ခုနဗြဟ္မာကြီးကဘုံ14ထပ်ကိုသူကအစိုးရတာနော်ဒါပေမဲ့မဟာဗိရှနုရဲ့ size ကဘယ်လောက်ကြီးလဲဆိုရင်သူ့ရဲ့ချွေးပေါက်တစ်ပေါက်ဟာတဲ့ဗြဟ္မန္တလို့ခေါ်တဲ့စัจ java လာအစုတစ်ခုပေါ့နော်ဗြဟ္မန္တဆိုတာစัจ java လာအစုနော်one စัจ java လာကိုပြောတာပေါ့စัจ java လာအစုတစ်ခုဟာသူ့ရဲ့ချွေးပေါက်အရွယ်စားနဲ့ပဲညီတယ်တဲ့နော်ဒါမဟာဗိရှနုရဲ့ size ဆိုတော့တခြားမပြောနဲ့ပေါ့အုံနောက်ရဲ့အရွယ်ကိုပဲကျွန်တော်တိုင်းကြည့်မယ်ဆိုတော့လောက်ကြီးတဲ့အုံနောက်ရှိတယ်ဆိုရင်တော့ how much they can think how much they can do နော်ဒါကြောင့်တဲ့ဖယားအတွက်ခုနပြောတဲ့အင်မတန်ကြီးတဲ့နတ်တွေဒေဝတာတွေအတွက်ခုနရှီဗကြီးအတွက်နော်ဒီကဘာတွေဆိုတာဗာလဲပင်းပေါင်ပေါင်လုံးတွေလောက်တော့မရှိဘူးတဲ့ဖုံမှုတ်တွေလောက်ပဲသူတို့ကဟူးလို့မှုတ်လို့ရှိရင်ဒီကဘာတွေဗျာမတာဖြစ်သွားနိုင်တယ်သူတို့ရဲ့အရွယ်နဲ့ကြည့်မယ်ဆိုရင်ပေါ့ကျွန်တော်တို့နေနေတဲ့ကဘာဟာနော်တေးလေးဟုတ်တယ်နော်အဲ့တော့အခုလူတွေမေးခွန်းမေးကြတယ်ဒီကိုရိုနာဗိုင်းရပ်စ်ဖြစ်တဲ့အချိန်မှာတဲ့ဘုရားကဘာလုပ်နေလဲတဲ့မေးတယ်နော်ဟမ်ကျွန်တော်တို့ထင်တာကဘာလဲကမ္ဘာမှာကျွန်တော်တို့အကြီးဆုံးပဲပေါ့ဟုတ်လားကျွန်တော်တို့ထင်တာနော်ဘုရားအတွက်ကတက်ရှိတွေအားလုံးကဘာလဲအတူတူပဲစัจ java လာမှာရှိနေကျွန်တော်တို့ရဲ့အခုနကျွန်တော်နိုင်ရှင်ပြတယ်မလားစัจ java လာအဲ့လောက်ကြီးမားတဲ့စัจ java လာကြီးထဲမှာနော်အဲ့တော့နော်အခုနာမည်ကြီးတဲ့ Sadhguru ဆိုတဲ့ပုဂ္ဂိုလ်ရှိတယ်မလားကျွန်တော်နော်တရားတော်တော်ဟောနေတဲ့ပုဂ္ဂိုလ်နော်သူ့ကိုမေးတယ်မသိမကြသေးဘူးသူကရှီဗကြီးကိုကိုးကွယ်တာသူကနော်ရှီဗကြီးကိုကိုးကွယ်တဲ့ခါကျသူ့ကိုမေးတယ်ခမည်းနဲ့တဲ့ရှီဗကြီးနဲ့အဆက်အသွယ်ရှိတယ်လို့ကြားရတယ်ပေါ့အဲ့တော့ဒီကိုရိုနာဗိုင်းရပ်စ်ကိစ္စမှာရှီဗကြီးကဘာပြောလဲတဲ့မေးတယ်သူကဘာပြောလဲလို့ဆိုတော့နော်ရှီဗကြီးအတွက်ကတဲ့ကိုရိုနာဗိုင်းရပ်စ်ကလည်းတက်ရှိပဲမင်းလည်းတက်ရှိပဲတဲ့နော်ကိုရိုနာဗိုင်းရပ်စ်ကကျွန်တော်တို့ကဘာကြီးတစ်ခုလုံးကိုစားကြမှာလို့ပြောရင်သူကစားပါလို့ပြောမှာပဲတဲ့သူကသူကိုရိုနာဗိုင်းရပ်စ်ကလည်းတက်ရှိပဲတဲ့နော်လူတွေကလည်းဗာလဲတက်ရှိပဲရှီဗကြီးအတွက်ကဒီတက်ရှိနှစ်ခုလုံးကဗာလဲအတူတူပဲတဲ့နော်လူတွေကလည်းကျွန်တော်တို့ကယ်ပါအောင်ဆိုအေးကယ်မယ်လို့ပြောမှာပဲတဲ့နော်ကိုရိုနာဗိုင်းရပ်စ်ကလည်းဆူတောင်းတလို့သူကဆူတောင်းမယ်ကျွန်တော်တို့ကပိုင်းတစ်ခုလုံးသိမ့်ပိုက်မယ်ကိုရိုနာဗိုင်းရပ်စ်အောင်ပွဲခံမယ်လို့ပြောရင်လည်းအေးပေါ့မတော်တတ်နိုင်လို့ပေါ့နော်အဲ့တော့ရှီဗကြီးရဲ့နောက်ထပ်နာမည်သူကပရှုပတိနာသနော်ဒီ germs တွေဘာတွေကိုလဲသူကအစိုးရတယ်သူကနော်ဖြည့်စည်းခြင်းတာဝန်ယူထားတယ်နော်ဘယ်ချိန်ဖြတ်မလဲဘယ်လိုဖြတ်မလဲအံ့ဩစရာကောင်းတယ်ရှင်မဘာဂဝတံပေးထားတဲ့ information အင်မတန်အံ့ဩစရာကောင်းတယ်ဘယ်ချိန်ဖြတ်မလဲလို့ပြောရင်လည်းဘယ်ချိန်ဖြတ်လဲပေါ့ဘယ်ချိန်ဖြတ်မလဲဘယ်လိုပြတ်မလဲကဘာကြီးကနော်ကဘာမှာကျတော့chemistry physics နည်းနည်းသင်ထားရလို့ရှိရင်ဒီ molecule တွေမှာ bond ဆိုတာရှိတယ် molecule တွေဟာ H2O ဆိုပါစို့ hydrogen atom တစ်ခုရယ် oxygen atom တစ်ခုရယ်ပေါင်းလိုက်ရင် H2O ဆိုတဲ့ molecule တစ်ခုဖြစ်လာတယ်နော်ရေပေါ့ရေ molecule တစ်ခုဖြစ်လာဖို့ hydrogen နှစ်ဆရယ် oxygen တစ်ဆရယ်နော်အဲ့ဒါကိုပေါင်းလိုက်ရင်ရေဆိုတာဖြစ်လာတယ်တကယ်လို့အဲ့ဒီ bond ကိုဖြုတ်ထုတ်လိုက်ရင်သူတို့မှာအဲ့ဒီ hydrogen နဲ့ oxygen နဲ့ပေါင်းထားတဲ့ bond ဆိုတာရှိတယ်နော်ဒါဘာမှလည်းခေါ်လဲဘာခေါ်လဲဒါကိုကျွန်တော်ငယ်ငယ်တော့မေ့သွားပြီနော်ဒီ hydrogen oxygen ပေါင်းထားတဲ့ bond ရှိတယ် bond ဆိုတာချိတ်ထားတဲ့အချိတ်ဂျိတ်ကလေးတွေပေါ့နော်ဂျိတ်ကလေးတွေပေါ့နော်အဲ့ဒါရေလို့ခေါ်တယ်တကယ်လို့အကြောင်းအဲ့ဒီ hydrogen နဲ့ oxygen ဆိုတဲ့ bond ပြုတ်ထက်သွားရင်ရေဟာဘာဖြစ်သွားမလဲရေမဟုတ်တော့ဘူးဖြစ်သွားမှာနော်အဲ့တော့ရှီဗကြီးဟာတဲ့
ကဘာပြတ်တဲ့အချိန်ရောက်လာရင်သူ့မှာတန်းတောက်ဆိုတဲ့အကရှိတယ်ရှိကြီးရဲ့ size ကလည်းအကြီးကြီးနော်ကျွန်တော်ပြောတာအဲ့ဒီမှာ vibration တခုထွက်လာတယ်တုံခါမှုတခုအဲ့ဒီတုံခါမှုကအခုနပြောတဲ့ molecule တွေမှာရှိတဲ့ bond တွေအကုန်လုံးပြုတ်ထွက်သွားစေတာလေသူကရေဟာလည်းရေမဟုတ်တော့မြေဟာလည်းမဟုတ်တော့အကုန်လုံးဗျမ်းမတာပေါက်ကွဲသွားတာအဲ့ဒီခါကျရင် it's very simple နော်ဒီ line လေးတစ်ခုကအခုနကြည့်လေဒီ corona ဆိုတဲ့ virus တစ်ခုကလူတစ်ယောက်ကိုဘာဒုက္ခပေးနိုင်လဲသူနော်သူ့ဘာသူ mutate လည်းဖြစ်နိုင်တယ်အခုဘာပြောနေလဲ corona virus ဟာ mutate ဖြစ်တယ် mutate ဆိုတာခဏစကားလုံးကြားဖို့လား mutate ဆိုတာသူ့ဘာသူအသွင်ပြောင်းနိုင်တယ်လေဟိုနေရာရောက်ရင်ဟိုလိုပုံစံနဲ့သူနေနိုင်တယ်ဒီလိုရောက်ရင်ဒီနေရာပုံစံနေနိုင်တယ်ပုံစံလည်းပြောင်းနိုင်တယ်နော်ခဏကြာရင်အခုဘာပြောလဲနော်အရေးပြားမှာအကွက်တွေဖြစ်လာရင်လည်းဒါ corona ဖြစ်နိုင်တယ်ပြောနေပြီဝန်းရှောရင်လည်း corona ဖြစ်နိုင်တယ်ပြောနေပြီနော်ကိုရိုနာပျောက်သွားရင်လည်းခြေတော့မှအမာရွတ်တွေကြာအခုကိုရိုနာရဲ့ယောဂလက္ခဏာတွေကတနေရာမတူဘူးဖြစ်လာပြီဘောရစ်ဂျွန်ဆန်မနေ့ကပြောလဲကိုရိုနာရဲ့ယောဂပျောက်မယ်လို့တော့ခင်ဗျားတို့မျှော်လင့်လို့မရဘူးနော်လို့ပြောပြီနော်ဒီနေ့ဖောက်ချီကလည်းပြောပြီအမေရိကန်ရဲ့အတော်ဆုံးယောဂဗေဒပညာရှင်ဒေါက်တာဖောက်ချီသူကလည်းပြောပြီလေကိုရိုနာပျောက်သွားမယ်ဆိုပြီးခင်ဗျားတို့မမျှော်လင့်နေတဲ့ကိုရိုနာနဲ့ဘယ်လိုနေရမလဲဆိုတာပဲခင်ဗျားတို့စူးစမ်းပါတယ်ပြောနေပြီနော်အခုဆိုတော့ဒီကိုရိုနာဆိုတဲ့ဘာမဟုတ်တဲ့ဒီဟာတော်မှနော်ကြည့်နော်ဘာမဟုတ်တဲ့ဒီ virus တစ်ခုတောင်မှရောက်လာတဲ့အခါမှာ तू ဘယ်လောက်ဒုက္ခပေးသွားနိုင်လဲအကုန်လုံးကို mutate ဖြစ်နိုင်တယ် तू ကနော်ဆေးထွက်ပြီးတာတောင်မှတဲ့ဒီဆေးကဒီကိုရိုနာကိုတတ်နိုင်ရင်နောက်ဒီဆေးကဟိုကိုရိုနာကိုတတ်နိုင်မှာမဟုတ်ဘူးဆိုတဲ့အနေအထားကိုစဉ်းစားနေတဲ့ခုလူတွေက such a dangerous position နော်ဆိုတော့ရှိဝကြီးရဲ့ဒီဖြစ်ချင်းတီးချင်းပြက်ချင်းပေါ့နော်ဖြစ်ချင်းတီးချင်းပြက်ချင်းမှာအစိုးရသောပုံကိုရှိတယ်အချိန်ဆိုတာရှိတယ်ဘယ်လိုပြက်မယ်ဆိုတာရှိတယ် partial devastation လား complete devastation လားတပိုင်းတစားပြတ်သုံးသွားတယ်ဆိုတာလည်းရှိတယ်အလုံးစုံပျက်စီးသွားတယ်ဆိုတာလည်းရှိတယ်နော်လူတွေလှုပ်တဲ့အကုသိုလ်ကြောင့်ပျက်စီးမှုလည်းဖြစ်လာမယ်ဒါပေမဲ့တာဝန်ယူထားတာဘာလို့လဲရှိဝကြီးပဲနော် they are very very powerful personality ကျွန်တော်တို့လောကကြီးကိုအစိုးနေတဲ့ပုံကိုယ်တွေဟာဉာဏ်အရာလည်းကျွန်တော်တို့ထက်အများကြီးတာလွန်တယ်ဒါကလေးကစားစရာတွေမဟုတ်ဘူးကျွန်တော်ပြောနေတဲ့ကိစ္စတွေအားလုံးကဒါကျမ်းစာတွေကအတိအကျညွှန်းထားတဲ့ကိစ္စတွေဒါကကျွန်တော်တို့ရဲ့အထက်မှာကျွန်တော်တို့ထက်အတိညာအရာအများကြီးတာတဲ့ပုံကိုယ်တွေကျွန်တော်တို့ထက်အရွယ်အစားအင်မတန်ကြီးတဲ့ပုံကိုယ်တွေကျွန်တော်တို့ထက်လုံနိုင်စွမ်းအင်မတန်ကြီးတဲ့ပုံကိုယ်တွေဘာဖြစ်နေလဲရှိတယ်အယံကာရောလုံးလို့မရဘူးမြို့မှာတော့မှမြို့ဆောင်နောက်ရှိတယ်နော်အခုရန်ကုန်လိုနေရာဆိုသွားလို့ရှိရင်ရန်ကုန်မြို့ထွက်မှာဘိုးဘိုးကြီးနတ်ဆင်ရှိတယ်မလေးမစားသွားလို့ကြည့်လေဘာဖြစ်နိုင်လဲနော် you can try go and try ဟုတ်လားလောကမှာကျွန်တော်တို့မမြင်ရတဲ့အင်အားတွေဘာဖြစ်နိုင်လဲအများကြီးရှိတယ်နော်သွားပြီးမလေးမစားလုံးလို့မရဘူး तू ကနော်ညောင်မဲမှာသွားပြီးတော့မှနော်အပေါ့သွားလိုက်လို့ယူသွားတဲ့လူတွေအများကြီးရှိတာပဲနော်လူကြီးတွေအဲ့ဒါကြောင့်မှားတာညောင်မဲမှာသွားပြီးမလို့အပေါ့မသွားနဲ့နော်ညောင်မဲဆိုတာနော်ရုပ်ကစိုးတွေရှိတယ်နော်တခါလေကြာရင်နော်ဘယ်သူတွေရှိတတ်တယ်နော်ကျွန်တော်မြကြီးတော့မတယောက်တွေ့ဘူးလေညောင်မဲအောင်မှာသွားပြီးအပေါ့သွားလိုက်တာတစ်လုံးယူသွားခဲ့တယ်ဒီပုဂ္ဂိုလ် it's not a joke ကျွန်တော်တို့မမြင်နိုင်တဲ့စွမ်းအားတွေပါဖြစ်တယ်လောကမှာအများကြီးရှိတယ်ဒါကြောင့်ရှီမတ်ဘာဂဝတံကကျွန်တော်တို့ဘာပြောလဲလို့ဆိုရင်နော်ဒီမှာယမရာဂျ်ကိုခုနပြောတဲ့နော်ကျွန်တော်မနေ့ကပြောပြတဲ့ပုံပြင်လေးလို့ပေါ့ဟုတ်တယ်မလားဟမ် तू ကရွာသူကြီးကိုဖျားထင်နေရနေပြီးတော့ဗာနော်ရွာသူကြီးကိုဖျားထင်နေရမှာတကယ်နော်ဟိုသူတော်စင်နဲ့တွေ့တဲ့ခါကျတော့သူတော်စင်ကဖျားရှိခိုးတဲ့ခါကျတော့မှ तू ကဘာပြောလဲဟာနော်ဒီသူတော်စင်နဲ့လိုက်လာမိတာသူ့ထက်ကြီးတဲ့လူရှိနေပါလားဆိုတဲ့အခါကျတော့မလားလောကမှာအကြီးဆုံးကဘုရားဖြစ်တယ်သူအဲ့ဒီတော်စင်ကပြန်ပြောတာငါဟာသူ့ရဲ့တပည့်ပဲဟုတ်တယ်နော်ဒါကြောင့်နော်ဒီယမရာချီရဲ့တပည့်တွေကလည်းသူတို့တွေးဘူးတာလေးတို့သူတို့ရဲ့ဆရာကိုသူတို့ကဘုရားလို့ထင်နေတာနော်လူတော်ပါပဲလေသူတက်နေနေဘဝတတ်တဲ့လူကိုသူကဘုရားလို့ထင်ထားမှလေသူကမဟုတ်လားသူမသိတာဒီတက်ပို့ကြီးတာတွေဘာတွေရှိလဲဆိုတော့နော်ဒါကြောင့်ယမရာချ်ကဒီနေ့ဗာပြောလဲလို့ဆိုရင်အခုအင်မတန်အင်အားကြီးပါတယ်ဆိုတဲ့အင်မတန်အရွယ်စားကြီးပါတယ်အင်မတန်မှလုံနိုင်စွမ်းကြီးပါတယ်ဆိုတဲ့ဒီဖြစ်ချင်းတည်ခြင်းပြည့်ချင်းသုံးခုကိုအစိုးရတယ်ဆိုတဲ့ဗြဟ္မာဝိရှနုမဟေရှ်ရှိဝကြီးရဲ့အထက်မှာတောင်မှလောကအလုံးစုံကိုအစိုးရတော်ဖရာဆိုတာရှိတယ်ငါဟာတော်၎င်း
နော်ငါနဲ့အတူရှိတဲ့နတ်တေဝတာတွေအားလုံးဟာတော့၎င်းတက်ရှိတွေအားလုံးဟာတော့၎င်းအဲ့ဒီဖရာကိုခိုလုံစိတ်ကတ်ထားတဲ့သူတွေပဲဖြစ်တယ်မင်းတို့မမှားကြနဲ့ဆိုပြီး तू ကဒီနေ့ပါလဲသူ့ရဲ့တပည့်တွေကို तू ကပြောပြနေတာဖြစ်တယ် So I think we stop here. Thank you very much.